အမှားမှန်ခွဲခြားနိုင်တဲ့ကျွန်တော်တို့ပညာရေးဆရာဆရာမတွေအနေနဲ့ပေါ့နော်ဒါအမှားမှန်သိရခါကျကျွန်တော်တို့ကဒီအမှားကိုဒီတိုင်းနိုင်မခံနေနိုင်ဘူးအခုကျွန်တော်တို့ကိုယ်တိုင်မဲယုံစောင့်ခဲ့ရတဲ့ခါမှာကျွန်တော်တို့ကိုယ်တိုင်မဲမတ္တမမှုပြုလုပ်တယ်ဆိုရဲဆွဆွဲမှုတွေကျွန်တော်တို့ကိုယ်တိုင်လက်မခံနိုင်ဘူးပေါ့နော်တို့ဒီဝန်တိုင်းအရာကနေကိုယ်တဘောနဲ့ကိုယ်ကိုယ်ထုတ်ကိုယ်ဆွဲပြီးတော့ဆင်းလာတယ်မနေဘူးနင်တို့အာအုပ်ချုပ်တယ်ဆိုလို့ရှင်နင်တို့နဲ့ပတ်သက်တဲ့အဆောက်အုံတွေမှာလည်းမနေဘူးဆိုတဲ့စိတ်နဲ့ဆင်းလာတယ်မှန်တယ်ပြောလို့ရှင်စကလုတ်ခရေရတော့နိုင်မယ်လို့ 100% ယုံလို့မဟုတ်ဘူးမှန်တယ်လို့ 100% ယုံလို့လုပ်တာဟိုဒီလောက်ထိဖြည့်လာလိမ့်မယ်လို့တော့မမျော်လင့်ခဲ့ဘူးကွာအစမှာတော့လုပ်ဖို့ကျွန်တော်ဆုံးဖြတ်ခဲ့တယ်ဆုံးဖြတ်ပြီးတော့ကျွန်တော်တို့ကျောင်းဝန်ကြီးကိုရင်းနဲ့တိုင်းမင်းနဲ့အဲကိုမျိုးဝန်ကြီးကိုမမောင်နဲ့တိုင်းမင်းပြီးတော့ဖဲချုံနီကမင်းစနဲ့လှုပ်ရှားဖြစ်ပြီးအဲ့ဒီမှာပဲကျွန်တော်အိမ်ကိုမပြန်တော့ဘဲနဲ့ခဏလေးထိရှောင်းလိုက်ဒိန်းလိုက်နဲ့နောက်ပိုင်းဟိုအိမ်မှာလည်းအမေပါနေလို့မရတော့လို့လာပိုင်းလို့အမေကကျွန်တော်လည်းထွက်ပြေးတင်းချောင်စီခဲ့ပေါ့အဲ့လိုမျိုးနဲ့ဟောဖြစ်ခဲ့တယ်ပေါ့နော်အေဇီယံမတိုင်ထားတဲ့လူအဲ့ဒါဆိုရင်ခေါ်စစ်တယ်စီဒီအမ်နေဆိုလို့ရှင်ဖမ်းနေဆိုပြီးတော့ဖြစ်လာတယ်ပေါ့နေနေတဲ့အိမ်ကိုလည်းအားနာရတယ်ပေါ့နော်နေနေတဲ့အိမ်ကိုလည်းအားနာရဆိုတော့အမတို့ဒီဘက်ကိုဒီဘက်ဆိုတာလွမြောက်နေပြီဘက်ကိုအမတို့ထွက်လာတယ်ပေါ့ကိုတခါမှမရောက်ဘူးတဲ့ဒေတာပေါ့နော်ကိုတခါမှလည်းမရောက်ဘူးဘယ်သူတွေရှိမှန်းလည်းမသိဘူးဘလို့ပုံစံမျိုးရှိဘူးဖြူသလားမဲသလားလုံလားပြားလားဆိုတော့မသိခဲ့ဘူးလေနေနေဆွနေပြားပေါ့နော်ဒီ border area တွေကိုရောက်တသက်နဲ့တကူဘလို့မှမရောက်ဘူးတော့ဟိုစိတ်လှုပ်ရှားရတယ်ပေါ့နော်စိတ်ကူတယ်ဆိုတော့လောက်ကဓမြတိုက်နေရလည်းမဟုတ်ဘူးလူတက်နေရလည်းမဟုတ်ဘူးလူတွေကိုကြမ်းမအောင်လုပ်ပေးနေရအဲ့လိုလုပ်ပေးနေတဲ့လူတွေကိုဆရာဝန်တွေကိုစေကန်းတွေကအစစေကန်းတွေမှာဝင်ပြီးတော့ဖမ်းတယ်။အများစုကဒီလိုပဲတင်းရှောင်ရတယ်။အဲကိုရီလည်းအိမ်မမနေရဘူးအခုထိ။အဲ့လိုမျိုးရှောက်သွားနေရတယ်။အဲ့လိုမျိုးဖြစ်တာပေါ့နော်။အာလူတစ်ယောက်ကဖာပြစ်မှုမှမလုပ်ရဘဲနဲ့ဝရံပြေးတတ်တာအနေနဲ့အဲ့ခါကျတော့စိတ်တွေကျဉ်းကျပ်လာတယ်၊ဒေါသတွေထွက်လာတယ်။တို့ဒီ public door တွေမှာပါဝင်တဲ့ခါကျတော့ကျွန်တော်တို့သိရဲ့အဲဟိုဘက်ကသူတွေလည်းရှိတာပေါ့။အဲ့ခါမှာတွေ့သွားပြီးတော့ကင်းလှည့်နေတဲ့သူတို့ကနေတွေ့သွားပြီးကျွန်တော်တို့ကိုဖမ်းနေပေါ့လေ။ဖမ်းနေဆဲဆိုပြီးဖမ်းတယ်တားဆီးတဲ့ခါမှာကျွန်တော်အဲ့ရနေဆိုင်ကင်းနဲ့ထွက်ပြေးရပြီးမြို့ကိုဆုံးခွာပြီးအဲ့ရဆာပြီးကျွန်တော်တို့အဲ့လိုပေါ့နေရာလေးပတ်နေနောက်ဆုံးအိမ်ငားနေရတဲ့အစီအစဉ်ဖြစ်လာတယ်ပေါ့အိမ်ငားနေရတဲ့ခါကျတော့ကျွန်တော်တို့အနေနဲ့ကအလုပ်လည်းမရှိဘူးအဲ့ချိန်မှာလာစားရလည်းမရတော့ဘူးအဲ့တော့အိမ်ငားနေရအိမ်ငားကလည်း8000နောက်ဆုံးပေါ့ဗျာကျွန်တော်တို့ဖဲရိုက်ပြီးတော့ပတ်စံရှာခဲ့ရတယ်ကျွန်တော်တန်ငယ်ချင်းရယ်မသိရပါလားဟိုတချို့နည်းနည်းဖဲကျွမ်းကျင်တဲ့ကောင်ကြောင့်ဖဲသွားရမယ်ပြီးအနည်းဆုံးဗျာအဲတနေ့စာပေါ့နော်ခင်းရံပူလေးရတယ်အဲ့ဒီမှာကျွန်တော်တို့နိုင်တဲ့အောင်လေးကူပေးနေရတူလေးရှိတယ်ဒါပေမဲ့ကျွန်တော်တို့ကဒီပြည်သူတွေကြီးပဲအားကိုးလို့မရဘူးဒါရရေးရေးဆိုတာသိသွားတဲ့ခါကြပါလေဒါပေမဲ့ကျွန်တော်တို့မျိုးစုံမျိုးစုံကျွန်တော်တို့ကြိုးကုန်ရတာပေါ့ဆာကဆာကဟိုသူတို့ရဲ့ဟိုရန်သူအကြီးလို့သူတို့သတ်မှတ်ပြီးတော့ဟိုဘဝတွေကိုဘလို့မှကိုဟိုစောင်းနေလို့လည်းမရတဲ့တဲ့နေလို့လည်းမရထောင်ရက်နေလို့လည်းမရအဲ့လိုမျိုးဘလို့မှနေလို့မရအောင်လှုပ်ထားတယ်ပေါ့နော်ဆရာမအလုံးလုံးနေတဲ့လူတွေစာတင်တဲ့အလုံးနဲ့ပဲသူဆက်ပြီးတော့အသက်မွေးကျင်တဲ့လူရှိလိမ့်မယ်ဆရာဝန်လုံနေတဲ့သူဒီသူစေးကူတဲ့အလုံးနဲ့ပဲသူအသက်မွေးချင်မယ်သူနာပြုဆိုလဲလို့ပဲသူဒီအလုံးနဲ့ပဲအသက်မွေးချင်တယ်ဘာဖြစ်လို့လဲဆိုတော့တစ်သက်လုံးတရားကိုလှုပ်လာတယ်ပေါ့နော်ဒါပေမဲ့သူတို့အဲ့ဒီအလုံးတွေကိုဆက်လုပ်ခွင့်မရအောင်မရအောင်စကားစဘက်ကနီးအမျိုးမျိုးနဲ့လိုက်ပြီးတော့နောက်ရက်တယ်စကားစရဲ့မူဝါဒရဘယ်လိုလဲဆိုရင်သူတို့ကိုဆန့်ကျင်တဲ့ CDM ဝန်ထမ်းမှန်သမျှတွေလူလူတူလူနေလို့ရမရအောင်တက်ရှင်လို့မရအောင်လူပတ်ဝန်းကျင်မှာခေါင်းဖော်ပြီးနေလို့မရအောင်အကုန်လုံးအဖက်ဖက်ကနေဖိနေထားတာပေါ့အဲ့ဒါကကြတော့အသက်ကိုရမရှာသေးဘူးဒါပေမဲ့တချို့ CDM နေဆိုလို့ရှိရင်ပို့ပြီးတော့အသုံးဝင်တဲ့နေရာကနေပြီးတော့ CDM လုတ်တဲ့လူတွေဆိုသူတို့တက်ပါဖြစ်တယ်လေဖမ်းတယ်စီးတယ်နှိပ်စက်တယ်တချို့လေဆိုရင်အသက်ပေါ်တက်ပြစ်တယ်အဲ့လိုလုပ်တယ်ပေါ့နော်ကျွန်တော်မှညောင်းလင်းချက်တွေရှိတယ်ဆိုရဝန်ထမ်းဆရာဝန်စာဖြစ်ပြီးတဲ့အချိန်မှာအထူးကဆရာဝန်ဖြစ်ဖို့ကြိုးစားတယ်။ဒါပေမဲ့အဲ့ဒါတွေအကုန်လုံးကအခုတဲတဲ့ရည်ပုံဖြစ်သွားတော့ဆရာဝန်အလုပ်ကိုဆုံးလို့ပေါ့နည်းနည်းလေးပဲလိုတော့ပဲပေါ့နော်။တယောက်တည်းဆိုပိုဆိုးတယ်ပြတိက။ depression နဲ့အယံဝင်တယ်။ဒါတွေပဲချိန်ပြီးမှလဲ။မတို့ဘယ်တော့အိမ်ပြန်မှာ။မိသားစုနဲ့ဘယ်တော့ပြန်ဆုံးရမှာ။ဒါတွေမပြီးခင်ရောငါတို့တည်မှာ။အဲ့လိုမျိုးပေါ့လေခလေးအတွေ့ရရှောက်ပြီးဝင်အတွေ့တွေဝင်အချင်းချင်းမျက်ရည်ကြဝမ်းနေရကိုတပည့်အရွယ်တွေကိုတငယ်ချင်းမိသားစုအရွယ်တွေတော့မှတော်တယ်မှာမပြောဥရေစားပြီးခက်ခဲနေကျွန်တော်တို့ကတခါလေဟင်းမရှိရကျွန်တော်တို့တို့တာခက်ခဲလို့တော့မယူဆပါဘူးပေါ့လေတော်ရရသူတွေဆိုခုချိန်ဘာရေးစားနေမလဲဘလို့နေနေလဲလမ်းမီကိုချင်းစာမိတယ်ဒီလိုမြောက်နေမီဟိုရောက်နေတဲ့ဝန်ထမ်းတွေအားလုံးပေါ့နော်ဟိုမှာကျမ်းမာရေးဆိုလဲကျမ်းမာရေးဝန်ထမ်းပညာရေးဆိုလဲပညာရေးဘက်ကပေါ့အဲ့ဒီလူမျိုးတွေအကုန်လုံးကဒီဘက်ကိုရောက်ပြီဆိုတာနဲ့အလကားနေနေကြတာတော့မဟုတ်ဘူးပေါ့နော်အမတို့ကအခုကတော်လန်ရေးလုံနေကြတဲ့လူတွေဖြစ်တဲ့အခါမှာကိုအမတို့ကျမ်းမာရေးဝန်ထမ်းတွေဆိုလဲကိုအစုဖွဲ့နဲ့ကိုပေါ့နော်ကိုအစုဖွဲ့နဲ့ကိုအဲ့ဒီနေရာမှာရှိတဲ့
ဒေတာခန်နေရဲ့ဂျမားရေးဆောင်ရှောက်မှုလုပ်ငန်းတွေမှာလည်းဝင်လဲပတ်ဖို့ကြိုးစားတယ်အခုလဲလဲလဲပတ်နေတယ်ပေါ့နော်နောက်တစ်ခုကအမားတို့လိုပဲဒီဘက်ဟိုလွတ်မြောက်နေမြေတွေကိုရောက်ပြီးတော့တော်လိုင်းရေးလုပ်နေတဲ့လူအားလုံးရဲ့ဂျမားရေးပြဿနာဟိုတော်တော်များများပေါ့နော်နိုင်တဲ့လောက်ပေါ့ဂျမားရေးဆောင်ရှောက်မှုအပြည့်အဝပေးနိုင်ဖို့တော့အမားတို့အများကြီးလည်းကြိုးစားနေတယ်အခုလည်းလုပ်နေတယ်ပေါ့နော်ဟုတ်တနက်ကန်တော်လိုင်းရေးကဦးစားပေးဖြစ်လာမှလို့တနက်ကန်တော်လိုင်းရေးသမားတွေဘက်ကိုထောက်ပံ့မှုတွေပေါ်ရဲဆိုတာနားလေတယ်ဒါပေမဲ့တနက်ကင်ဒေါ်လာရေးစီကိုတက်တဲ့ပထမခြေလှမ်းဖြစ်တဲ့ CDN နေတော့တယ်အခုချိန်မှာထောက်ပံ့မှုတွေအများကြီးလိုအပ်နေဘေးကအခုဘေးနားမှာရှိနေတဲ့ CDN ဝန်ထမ်းတွေကိုကိုယ်ကကာကွယ်ပေးပါဆောက်ရှောက်ပေးပါရက်ွက်တယ်အခုရက်ွက်တယ်ဝင်လာတဲ့ဖန်နယ်ပါညာဆိုလို့ရှင်လူတွေကကိုယ်အိမ်ကိုယ်ဦးကိုယ်အိမ်ကိုယ်စည်းစိမ်လုံခြုံမှုအတွက်ကျန်တဲ့လူဘာပဲဖြစ်ဖြစ်ဆိုပြီးတော့မမြင်ွယ်အောင်စောင့်နေရများလာတယ်အဲ့ဒါဒီကျွန်တော်တို့လူတိုင်းဝိုင်းတစ်ခုလုံးပြည့်စုံမဲ့လမ်းသားပဲကျွန်တော်တို့ကိုမရွေးတဲ့လူကကိုကိုလာပြီးတော့အုပ်ချုပ်နေတာကိုစန့်ကျင်တာအပြစ်မဟုတ်ဘူးမရွေးဘဲနဲ့အတင်းလာအုပ်ချုပ်တာအပြစ်အဲ့လူတွေကိုဆက်ပြီးစန့်ကျင်ရဲတဲ့တတိလေးရှိပေးကြပါဘယ်လိုပဲကျွန်တော်တို့အားလုံးကမိသားစုနဲ့ထွက်ကအိမ်နဲ့ဝေးပြီးထွက်လာပြီးလောက်ကန်ရလောက်ကန်ရကျွန်တော်တို့ဘာလို့စိတ်တက်တွေအရင်ကြာပြီးလုပ်တွေမလုပ်နိုင်တဲ့အထိစိတ်မပြတ်လဲဆိုတာကရှင်းတယ်ဒီပတ်ဝန်းကျင်နေကြောက်မယ်ဆိုအခုလိုမျိုးပေါ့အဲ့တော့ကျွန်တော်ခုဆိုလို့ရှိရင်အမေအဖေလို့ခေါ်တယ်ကျွန်တော်ဒီမှာကျွန်တော်မှာအဖေမရှိတော့ဘူးကျွန်တော်လက်ရှိခိုးလုံးနေရဲ့နေရာမှာကျွန်တော်ရဲ့မိသားစုလိုမျိုးစီစီလုံနေကြတယ်အခုလိုမျိုးကျွန်တော်အလုပ်လုပ်နေတယ်အဲ့ခါကျတော့ကျွန်တော်လာပြီးတော့ဆရာလေးမှလူစိမ်းရောက်နေတယ်ဒါမှမဟုတ်မှလူစိမ်းတယောက်ဒီဖြတ်သွားတာတွေ့တယ်ခဏလောက်အတန်တူထားပြီးဆိုတာမျိုးကြီးအဲ့လိုမျိုးလာပြီးတတိပေးတာရှိတယ်ပေါ့ဒါကကျွန်တော်တို့တို့ကတော်လိုင်းသမားဆိုတာထက်ကိုယ့်ရဲ့သားသမီးအရင်းလို့မြင်ခဲ့မြင်တဲ့ပတ်ဝန်းကျင်တွေကျွန်တော်တွေ့ခဲ့ရတယ်ပေါ့နော်ဒီလိုပတ်ဝန်းကျင်တော့မရှိလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးအလုပ်တွေဆက်ပြီးကျွန်တော်လုပ်နိုင်မှာမဟုတ်ဘူးကျေနပ်တယ်ပေါ့နော်ကျေနပ်တယ်ဆိုတော့ကိုလုတ်ခဲ့တဲ့ဆုံးဖြတ်ချက်အခုထိမမဘူးငါမားတယ်ဆိုရယ်ခံစားချက်မျိုးဒဇက်လေးတောင်မှမရဘူးပေါ့နော်အဲ့တော့ကျေနပ်တယ်ဟိုဘယ်ဟိုဘယ်ရောက်နေရောက်နေပေါ့တခါတလေအိမ်ကိုလွမ်းတာရှိရယ်တခါလေမျိုးပြ live ကိုလွမ်းတာရှိတယ်ဒါပေမဲ့ဒီမှာကိုတယောက်တည်းမဟုတ်လေ sorry နော်ဒီရယ်နဲ့ငူတော့မဟုတ်ချက်တော့အဲ့တော့ဟိုလွမ်းတာတွေတော့ရှိတာပေါ့နော်အိမ်ပြန်ရှင်တာပေါ့အခုလိုချိန်ဆိုပူဆိုရလေတကြံဟိုဘယ်လောက်လွမ်းလဲဆိုရင်တော့မျက်ရည်ကြားလောက်တဲ့ဒီလွမ်းတာပေါ့ဗျာသိရမလားဖြူစိမ့်နေတဲ့စားရီတင်ညတဲ့နန်းစီရည်နေចောင်းသွားကျွန်တော်တွေ့လို့ရှင်ဆန်းနာတော့သွားကျင်တာပွင့်နေမှာခါတော့ចောင်းသွားကျင်တာငါတက်ပဲလေအခုချိန်ဘသူရီယာစီရည်ရန်လုံနေမလဲဘသူရီယာငါတို့သတိရနေမလဲငါတို့မြေပြင်မှာတော့ဆိုလို့ရှင်လေမိဘဆရာတွေ့ဆုံပွဲဒီလိုတွေလုပ်ခဲ့တာပညာရေးဆောင်ကြီးပွဲဆိုလို့ရှင်လေငါတို့ဒီလိုမျိုးငါတို့တပည့်နေအကားခဲ့တာပူအောင်ပါဝင်ခဲ့တာနေလွမ်းတာပေါ့နော်တိုက်ဆိုင်မှုရှိတဲ့ခါတိုင်းတတိရတယ်လွမ်းတယ်အဲတခါကျမျက်ရည်ကြားလောက်တဲ့အထိလွမ်းတယ်ဘာလို့ဆိုအခက်ခဲရှိတဲ့အချိန်မှာကိုလုတ်ခဲ့တဲ့လမ်းကိုဟာဟိုဘက်ကိုပြန်သွားရင်ကောင်းမလားဆိုတာမျိုးကလူတိုင်းမှပေါ်မှာပဲကိုမှလည်းပေါ်တယ်အဲ့အတွေ့ပေါ်တိုင်းမှာနောက်အတွေ့တစ်ခုကပါလဲဆိုတော့ခုနကကျွန်တော်အစားပြောခဲ့သလိုပဲငါဒီနိုင်မယ်ထင်လို့လုတ်ခဲ့ရမှာမဟုတ်ဘူးမှန်တယ်ထင်လို့လုတ်ခဲ့ရဖြစ်တဲ့အကြောင်းလို့မှန်တယ်လို့ယုံကြည်နေသေးတော့ကျွန်တော်ပြန်ပြီးတော့မဝင်အဲ့စိတ်နဲ့ပဲအခုဒီရက်တည်လာပဲပြန်ဝင်ဖို့တော့မရှိပါဘူးတခြားလုတ်ပဲပြောင်းလို့လုပ်လိုက်